สมัยนั้นก็มาเลยอ่ะอ๋อไลน์ไหนรองเพี้ยหรือตัวงูเนี่ยเย้ชิงกวินได้วิ่งออกละเลยวะเนาะอันนี้ตัวก็ไอ้ที่อันนี้ปาลิเล่มดีน่าเลยได้ใช่มั้ยที่กองว่ากูก็เคยมีว่าโอ้คุณแม่อ่ะฉันโหลับไปวิสอนนี่วิทาไปสุบิแล้วมาเออชื่อวิสอนเนี่ยเรามาเจอนะก็เราทิสะไปนี่ได้เกนนี่อารมณ์งานนี่เราดู80 plus เกนนี่ဖြစ်ไป80 plus เกนဆိုတာကကျွန်တော်တို့ဖောင်းနိုင်ဂိမ်းနေကျွန်တော်တို့လူကြီးတွေပဲဆော့လို့ရတယ်ဂိမ်းနေอ่ะဒါကြောင့်မို့လို့ကျွန်တော်တို့အသက်မပြည့်သေးတဲ့အသက်16နှစ်ရောက်လူငယ်တွေတော့ဒီဂိမ်းတွေကိုလုံးဝလုံးဝလုံးဝဆော့ခဲ့မရှိပါဘူးဗျာအဲ့တော့တကယ်ချင်းတွေကိုဒါကတော့ကျွန်တော်အထူးမြတ်တာရက်ခံခြင်းတာပါခိုးဆော့မယ်ဆိုရင်တော့ဆော့ကြပါဦးโอเคโอเคအားလုံးပဲမင်္ဂလာပါတကယ်ချင်းတွေကျွန်တော်ကတော့ကိုတရီနေဆိုပဲဖြစ်တယ်ဒီကနေ့ကျွန်တော်ဘာဂိမ်းလေးများတင်ဆက်ပေးအောင်ပါလေโอเคထုံးစံတိုင်းပဲကျွန်တော် channel မှာတင်ဆက်ပေးနေကြဂိမ်းတွေလိုမျိုးပဲကျွန်တော်တို့လူကြီးဂိမ်းတွေဖြစ်ပါတယ်အဲ့တော့ဒီကနေ့ကျွန်တော်တက်ဆက်ပေးမယ့်ဂိမ်းလေးကလေဘလောက်ထိမိုက်တယ်လဲဆိုတော့ကျွန်တော်ရဲ့တူလိုက်ပြီးတော့မှကြည့်လိုက်ကြရအောင်โอเคဒီဂိမ်းရဲ့နာမည်ကတော့ Savia လို့ခေါ်တယ် version က 0.1 သူက beta ပါအဲ့တော့ဒီဂိမ်းလေးက episode 1 2 3ဆိုပြီးတော့မှ set type ဆိုတော့အခြေကြီးဆော့ออกมาဖြစ်တယ်သူရဲ့ megabyte ကတော့ကျွန်တော်တို့931 megabyte ဖြစ်ပြီးတော့မှကျွန်တော်တို့ဒီဖုန်းလေးနဲ့ပဲတကယ်ချင်းတော့ဆော့လို့ရပါတယ်အဲ့တော့ဒီဂိမ်းကဘလောက်ထိမိုက်တယ်လဲဆိုတာကိုကျွန်တော်ကတင်ဆက်ပေးတော့မှာဖြစ်ပါတယ်။ဒါကြောင့်မလို့ကျွန်တော်ရဲ့ channel ကိုအခုမှဆက်ထုတ်လာရဲဆိုရင်တော့ subscribe နဲ့ notification လေးနှိပ်ပေးပါဦး။ပြီးတော့ဒီဂိမ်းရဲ့ download link ကိုလည်းကျွန်တော်ကဒီ comment မှာအမြဲချပေးပါတယ်။အဲ့တော့ဒီဂိမ်းတွေကို download ဆက်ဖို့အတွက်ဆိုရင်တော့တကယ်ချင်းတို့က Mega account တစ်ခုဖွင့်ထားဖို့လိုပါတယ်။အဲ့တော့ Mega account ဖွင့်နေလို့လည်းတော်တော်များများသိကြမယ်လို့ထင်ပါတယ်။ဘာမှမခက်ပါဘူး။ Play Store ကိုသွားမယ်။သွားပြီးတော့ကျွန်တော်တို့ Mega ဆိုတဲ့ software လေးကို download ဆွဲလိုက်ရတာ ਨੇ ။အဲ့ဒီမှာကျွန်တော်တို့ account ဖွင့်ပြီးတော့မှတန်းပြီးတော့မှdownload ဆွဲလို့ရပါတယ်ဆိုတော့ကကျွန်တော်တို့ဒီဂိမ်းလေးကဘယ်လောက်ထိမိုက်တယ်လဲဆိုတာကိုကျွန်တော်ကပြောပြပေးဝါမိုက်တယ်နော်โอเคကျွန်တော်အခုမြင်နေတိုင်းပဲဒီဘက်ကရေမိလေးရယ်အဲပြီးတော့ဒီဘက်ကဘယ်လိုပြောရမလဲဇလန်းသွားတယ်မမေပါလာမှာဗျာအဲ့တော့ဒီဗီဒီယိုအဆုံးထိကြည့်မယ်ဆိုရင်တော့ဒီကောင်မလေးနှစ်ယောက်နဲ့ဘယ်လိုမျိုးပတ်သက်တယ်ဆိုတာကိုတွေ့ရမှာဖြစ်ပါတယ်တကယ်ချင်းကတော့အဲ့ကောင်မလေးနှစ်ယောက်နဲ့ပေါင်းနိုင်ရမယ့်နေရာနဲ့တရောဆုံးအဲ့တော့ကျွန်တော်တချို့နေရာတွေကိုတော့ကွဲထားတယ်ကွဲထားဆိုတော့ YouTube မှာတရားတွေတင်လို့မရလို့ပါအဲဒီ sorry ထိုင်နေရာလေတော်တော်ရိုးလမ်းပါတယ်တော်တော်ကြီးလမ်းနေအဲ့တော့ကျွန်တော်တို့ဒီမှာဆိုရင် animation လေးနဲ့ကျွန်တော်မျက်လုံးလေး pixel pixel လောက်ပြည်စသဖြင့်ပေါ့ဒီ game က animation လေးနဲ့ဆော့มาဖြစ်တယ်ကျွန်တော်တို့ virtual novel ပုံစံမျိုးကိုမှ animation နဲ့ပြီးတော့အတန်လေးလေးပါတယ်ဟာတာတွေပါတယ်လေးပြောကြတယ်ဇလန်းသွားလေးရလေးမိုက်တယ်ဆိုတော့ကကျွန်တော်တို့ stack ကနှိပ်ပြီးတော့ဆက်လိုက်ကြမယ်ရှေးဦးဇော်နဲ့သူကနာမည်ကိုမေးတယ်ကျွန်တော်နာမည်ကိုကျွန်တော်တို့နွေဆိုလို့ပေးလိုက်ပြီအဲ့တော့ဒီနာမည်ကိုမင်းသုံးမှတည်ကြလာတယ် yes အဲ့တော့သူကပြောထားတယ်အရင်တော့ကဒီ version 0.1 နဲ့ 0.2 ကိုဆော့ပူးပြီးသားဆိုရင်တော့ version 0.3 ကို skip တန်ပြီးနှိပ်လို့ရပါ၏တဲ့သူကပြောရေပေါ့အဲ့တော့ကျွန်တော်ကမဆော့ရသေးဘူးဆိုတော့ကျွန်တော်တို့အစအနေပဲစလိုက်မယ်အဲမဆော့ရသေးဘူးဆိုโอเคကျွန်တော်ဇလန်းလေးစားပြီเนาะရဲသားကြီးတယောက်ကနေပြောတယ်တဲ့ဟယ်လိုမင်္ဂလာပါအမကြီးအဲကျွန်တော်တကူမရောက်လာရတဲ့တော့စိတ်မကောင်းပါဘူးဗျာတဲ့အဲ့တော့ကျွန်တော်ခင်ဗျားနေစကားလေးနည်းနည်းတော့တော့ပြောဖို့လိုနေပြီအမကြီးဗန်နဆာဆိုတဲ့မိမပေါ့ဗန်နဆာဆိုတာကဒီအပေါဝါမရက်နေတဲ့မိမပေါ့เนาะကွက်ခွေယွန်းဘာဖြစ်လို့လဲဘာဖြစ်လို့လဲချင်းဘာလို့များအရေးတကြီးပြောစရာရှိလို့လဲပေါ့ပြောမယ်ဆိုရင်တော့ခမည်းရဲ့ယောက်ျားပျောက်ဆုံးသွားလို့ပါတဲ့ရုတ်တရက်သူ့ရဲ့ယောက်ျားပျောက်သွားရလို့လာပြောတာပါ officer တွေပြီး police officer တွေကလာပြောတာပါကျွန်တော်ဆိုလိုချင်တာကခမည်းရဲ့ယောက်ျားပျောက်သွားရလို့ပြောချင်တာပါအဲ့ချိန်မှာဒီနှွေဆိုးဆိုတဲ့ကောင်လေးကဒီဘက်ကနေပြီးတော့မှသူချောင်းကြည့်နေတာအဲ့ရေသားကြီးနဲ့သူဒီ Vanessa ဆိုတဲ့ဘွားတော်နဲ့ပြောနေတော့ချောင်းကြည့်နေတယ် Vanessa ကတော့သူ့အမိထင်ပါတယ်ဝက်ခွေဘာမှမဖြစ်နေရလဲရေသားတစ်ယောက်တကားဝမှာပါလားငါဖာသားဟုတ်တယ်သူ့ဖေအဖေကြောင့်ပြောနေကြတာပဲ။ तू ကရုတ်တရက်ကြီးအမအဲ့ချိန်မှာဒီနောက်ရဲတယောက်ကပေါ့နော်။နောက်ရဲတဲ့ကောပြောရဲတဲ့။ဟုတ်တယ်အမကြီး तू ကရုတ်တရက်ကြီးပျောက်ဆုံးသွားတာပါ။အဲ့တော့ဒီ CCTV ကင်မရာတွေပါတွေကနေလေအဲတယ်လီပေါ်ကြီးနဲ့ခုံတယ်လို့ဝန်ကနေကြီးပျောက်သွားတယ်တဲ့။အရန်ကိုထူးဆန်းတဲ့ကိစ္စကြီးပါပဲတဲ့။ तू ရဲ့ laboratory တခွဲခန်းထဲမှာပေါ့။အဲ့တော့အဲဒီကိစ္စကိုကျွန်တော်တေချာလိုက်ပြီးတော့မှစုံစမ်းနေပါရဲ့လို့ပြောတာပါ။မဖနေစားလုံးဝလက်မခံနိုင်စရာပဲလေတိရောချပျောက်သွားတာအဲ့တော့ကျွန်တော်တို့ CCTV မှတ်တမ်းတွေကိုပြန်ကြည့်တော့လေအဲ့ဒီပျောက်ဆုံးသွားတာကိုတို့တိတိကျကျကျွန်တော်တို့မသိဘူးပေါ့နော်အဲ့လိုပြောရတဲ့အဲ့ချိန်မှာသူ့အမေဒီဘက်ပြန်လည်လာတော့ဒီ
ดีนุยซูสุดเลยเขาเลยไอ้ยานูเนี่ยเราตุยไว้เฮ้ยมิ้นที่พาพาลูกเนี่ยรู้เมย์ตุ๊ดเคเบ็ดชัวตัวบีล่ะโอ้โนตุ๊ดคนลูกชาบีไว้เบ้เฟนเนซ่าเนเนลิซี่ปูไว้ตุ๊ดมันชัวตัวบ่าวกว่าพาลูกชัวตัวมาลีนี่ฉันว่าอำมาตย์นั่งเปียวแบบยาเลยมาลีมาเนี่ยแต่ทว่าอำมาตย์เปียวแบบเมย์พามาสวยมาเนี่ยกว่าเลยเจเรียตุ๊ดเปียนชาตุยบาลีเมย์เลยพามาสวยมาเนี่ยลูกเปียวแบบแกทีเราตายเอามาเชียร์เอาปีบอลูกเกลี้ยสูบยาขอตัวไว้ทีเราเนี่ยตลอดเราจะไปเรียกขามาเราเจ้าตายยายเป็นยาวลายลงเอาที่มัวกันด้วยพิชิญลูไม่ยาวเจ้าตัวจอมูลูเป็นลูกพี่ว่ามาเลยฉันว่าในงานเย่ลูกแบบพี่ว่ามาแล้วที่มูรีแบบพี่ว่าที่มูยูไปเต้นไล่เจ้าแล้วเขาเปลี่ยนลายพี่ว่าวะไอ้ลูกเนี่ยไม่เลวเลยตัวตู้มาเชียร์เกลี้ยตัวกูอำนาจยาวพี่ว่าเราเนาะตู้พี่อะไรลงมาพี่มาดูดูสติจาว่าเราจะรอเอ็ดที่เราเกลี้ยดูยี่ฮามินูแต่ทิ้งโซลีพี่ว่าเสียชีเอเอร่าก็รู้มินูพี่ก็รู้นายกจะมินูพี่ก็รู้เราเนี่ยดูในเนี่ยมุดเราตู้ชัดตัวบีนั่นเป็นอะไรตัวเราบ่แล้วที่ตู้จะตัดมีลีดีไว้ไม่ใช่บ่เอเช่นมันนุ้ยสู้อ่ะพี่ว่าเองนุ้ยสู้อ่ะพี่ว่าเองที่พี่ตั้งนายอยู่ที่ตู้พาลูกพี่ตัวอะไรสุดเราจะนอนที่ว่ากูยาวลูกว่าจะกูยาวพอทุ่มเอ๋ยอาสูบอยู่มาตัวเกลี่ยเนี่ยพี่อะไรได้บ่เออลูกมาพี่ว่ากูเกลี่ยเนี่ยไม่เอาตายปัญญาบ่เป็นสารุทีเนี่ยทีโลเนี่ยนุ้ยสู้สุดเลยกองลีก้าอัตราการจ้างมาตัวซาเล่เต็มมาไล่ไอ้มิชชั่นตัวไปตัวอันนี้มีตัวยืนตัวยืนในไทม์เนี่ยตัวนี้ก็โน้จารอซาเล่สาวมาอัตราการตัวนี้จะน้องเอาไหนบ่เออตัวอัตราการจ้างปีตัวเลยข้ามารอตัวก็พุลิสเกอร์มีอยู่ตลอดเลยเชื่อใจในจ้างเต็มปีออกมาเชื่อพี่ตัวอะไรบ่เนี่ကျွန်တော်တို့အတိတ်ကိုပြောပြတာအဲ့တော့ဂိမ်းကပစ္စုပန်မှာစောရမှာဆိုတော့ကအခုမှဂိမ်းရစတာပါရုံးငန်းထဲမှာနွေစိုးစိုးတဲ့ကောင်ကထိုင်နေပါလေထိုင်နေတဲ့အချိန်မှာပဲကျွန်တော်တို့ဒီနှစ်ဘူးပြောင်ပြောင်နဲ့ရဲသူ့ရဲ့အထက်အရာရှိကရောက်လာဟိအောင်နေမိဒီဘာလို့ဒီမှာလာထိုင်နေရအောင်ကွာလေမင်းတို့ရဲတွေဟိုတဲ့ပြည်သူတွေရပေါ့ပြည်သူတွေလို့မပြောဒီထဲမှာတော့အစိုးရပေါ့မင်းတို့ရဲတွေအစိုးရဒီမှာထိုင်နေဖို့အတွက်ပတ်စံပေးထားတာမဟုတ်ဘူးကွာလေအဲ့လိုလာပြောတယ်ပေါ့အဲ့ပြောအဲ့တော့အခုချက်ချင်းထပြီးတော့အဲ့ဒီကမင်းလှုပ်ဖို့ကင်ပဲကောင်းမာလေးပေါ့အဲ့ဒီကောင်းမာလေးရဲမာလေးပေါ့သူနဲ့အတူတူမင်းကင်းလှည့်ရမယ်လို့ပြောရေးပြီးရင်ငါ့အတွက်ဒိုနတ်လေးဝယ်ခဲ့ဦးနဲ့အဲ့မြို့တွေကနေပြီးတော့လေအဲ့လိုပြောပြီးပြန်ထွက်သွားတယ်ပေါ့အဲ့လိုနဲ့နှွေဆိုးဆိုတဲ့ကောင်ကအဲဒီသူနဲ့အတူတူကင်းလှည့်ရမယ်ရဲမာလေးစီကိုရောက်လာပါတယ်ရဲမာလေးကတော့လုံးဝကျုပ်စကေးကြီးပဲကြည့်မလားတော်တော်မိုက်နော်အဲ့တော့ရဲမာလေးကမီးလောင်နေပြီပြောမီးလောင်နေပြီဆိုပြီးစလိုက်တာပေါ့ကြည့်ပါဦးလွင့်ရဲမရှင်းပြောရရင်တော့ဒီဒီရဲမကဒီဂိမ်းထဲမှာအဓိကဇက်ကောင်အနေနဲ့ပါလာမဲ့စော်လီပဲဖြစ်ပါတယ်အဲ့တော့ဒီနွေဆိုးဆိုးတဲ့ကောင်နဲ့လှုပ်ဖို့ကင်ဖက်ပေါ့ဗျာမီးဆိုပြီးတော့ဒီကောင်ကအော်လိုက်တာပေါ့အမဝလန့်ဝဘယ်မှာလို့မီးဘယ်မှာလို့မီးဆိုတော့အင်းသူမီးကရှင်းဖက်ထဲမှာလောင်နေတာ၄ပါးကြီးပေါ့ဒီကတော့တော်ကီရွှေလိုက်တာပေါ့ဟုတ်နဲ့ငါတကယ်မီးလောင်တာလို့ထင်လို့တယ်ပြောပါဦးနင်တို့ကဘာကိစ္စလာတာတော့နင်မင်းနဲ့ငါနဲ့အတူတူဒီကင်းလှဲ့ရမယ်လို့ဟိုဖတ်တီးကောင်ကငါ့ကိုပြောလိုက်အေးကွာအဲအကြောင်းငါတို့တူတူကင်းလှဲ့ဖို့မင်းပြီးရင်လာခဲ့ငါလမ်းထဲကစောင့်နေမယ်ကွာလို့ပြောပြီးတော့မှရဲမလေးကိုပြောပြီးတော့သူထွက်သွားရေပေါ့သူတို့တူတူကင်းလှဲ့ရမှာပါအဲ့တော့ကင်းလှဲ့ဖို့အတွက်ကားလေးနဲ့တူတူသွားနေတော့မှပဲကျွန်တော်တို့ရဲကဒိုနတ်ဝယ်ခံလိုက်တယ်လीအဲ့တော့သူကဒိုနတ်ဆိုင်မှာရောက်ပြီးတော့စကားလေးတွေပြောပြောနေသူဒိုနတ်ဝယ်တယ်ပေါ့အာဆိုပြီးအတန်းကြားရတာပေါ့ဘယ်ရကြားမသိကဲပါအောင်ဆိုပြီးကြားရတယ်ဒီရောက်ကဲပါအောင်ဆိုပြီးတော့ဟာဘာဖြစ်တာတော့မှအဲအဲ့နဲ့သူကားပေါ်ကနေဆင်းပြီးတော့ပြောရမယ်ဆိုရင်တော့ဒီကပိုက်နိုင်ခံရတာပေါ့စော်လေးတစ်ပွေစီကအိတ်ကိုနိုင်ပြီးတော့အိပန့်လို့လို့ခန့်လို့လို့ကရုံးကိုတကြားရရအကွက်စပင်းနဲ့ကောင်းအောင်အိတ်ကြီးလူပြေးတာပေါ့အတန်နဲ့နဲ့ချော့လိုက်အောင်ပဲဗျအဲ့တော့အမဒီကောင်ကအဲ့ကရုံးကပြေးတယ်နောက်ကရေရလိုက်တယ်ပေါ့နှွေဆိုးကလိုက်တယ်အဲ့တော့ဒီကောင်ကရှိရနေပြေးတယ်နောက်ကိုလည်းရေကိုလည်းလှည့်ဆဲတယ်ပြီးတော့ပြေးရပေါ့ရှင်းနေလူစိုးဆိုတော့လေလူစိုးကဖန်ခံလိုက်ရတယ်ပေါ့ဗျာအမှန်သူလက်ပြန်ကြိုးကြီးတုတ်ပြီးတော့ပြီးအောင်လည်းပစပိတ်ထားစမ်းကြည့်ပါလားခေါင်းကပန့်လူကန့်လူနဲ့ခေါင်းလေးတွေ့အနေဒီခေါင်းကိုဖန်နေဖန်သွားပြီးတော့မှရဲမီလက်ကိုအပ်လိုက်တယ်ပေါ့အနေရဲမီကအဲ့တော့ရဲမီကဒီကရုံးကိုဒီစပင်းကအဲ့တော့ကရုံးဆိုစပင်းမရှိဘူးအဲ့တော့ကရုံးဆိုစပင်းမရှိတော့ကြတော့ကျွန်တော်ခေါင်းကိုတွန်းထားတယ်ပေါ့အဖြစ်ဖြစ်လို့ပါဗျာဘာဖြစ်တယ်ညာဖြစ်တယ်ပေါ့အဲ့ဒီနှွေစိုးကနေပြီးတော့မှပဆိုင်လူခင်ရလေကောင်းမလေးကိုစကားသွားပြောတယ်။ Hello Mrs. ဘာလို့ပေါ့။ Are you okay? အဆင်ပြေရလား။နာသွားသေးလားဗျာဆိုပြန်ပြောရတယ်။ No ကျွန်မမနာပါဘူး။ဘာမှမထိခိုက်သွားပါဘူး။ကျွန်မကောင်းပါတယ်။ဟာခင်ဗျသေချာလို့လားဗျာ။အဲကျွန်တော်တို့ဒီ ambulance
ဒီပါလေခေါ်အောင်မလားကျွန်တော်လူနာတရင်ခေါ်လိုက်ရမလားဗျအမှသူကအဲ့လိုပြောပြီးတော့မှနှွေဆိုးကဒီအိုင်ကွန်နဲ့ပေါ့အဲ့လိုကျွန်တော်နှွေဆိုးပါပေါ့နော်အဲကျွန်တော် ambilet လိုချင်လို့ဆိုပြီးစကားစဖို့ဆက်နဲ့ပေါက်ဖို့လုပ်တဲ့အချိန်မှာကောင်မလေးကစကားဖြစ်တယ်ဟိုးအိုင်အန်တကယ်ကျွန်တော်တကယ်အဲကျွန်မတကယ်ပဲအဆင်ပြေပါလေ ambilet ကမလိုပါဘူးရှင်ဆိုပြောရဲပေါ့อ๋อโอเคป่ะโอเคป่ะเอลูပြောเอลูဆိုရင်လဲဆိုပြီးထပ်သွားဖို့လုပ်တယ်ပေါ့တက်ခီဆိုမဲ့ officer အဲကျေးဇူးတင်ပါတယ်ရှင်သူနာမည်ကျေးဇူးတင်ပါတယ်ရှင်လို့ပြောပြီးနာမည်ကိုသူမသိတော့ကြာနှွေဆိုးကပြောอ๋อကျွန်တော်နာမည်နှွေဆိုးပါဗျရဲနှွေဆိုးပါဗောနော်โอ้တွေ့ရတာဝမ်းသာပါတယ်ကိုနှွေဆိုးရေအဲကျမကတော့ amber လို့ခေါ်ပါတယ်ကျမတကယ်ကျေးဇူးတင်ပါတယ်ရှင်ရှင်ကအရန်ကိုတတိရှိရပဲကျမအရန်ကိုကြောက်သွားခဲ့ရဆိုပြီးငိုပါလီရောတည်မလားငိုတော့ကြတော့အာမငိုပါနဲ့ကွာအင်းဘာဖြစ်တယ်ပေါ့အင်းဒါပခွန်လေးကိုဖက်ပြီးတော့မှလက်လက်ပေါင်းလာပါဦးပေါ့မငိုပါနဲ့ငိုစရာမလိုပါဘူးပေါ့နော်အရန်ချိူးတင်ပါလေချိူးတင်ပါလေအင်းဒီဆန်နီဆန်ရွှေရောင်မလေးစပင်းနဲ့ကောင်မလေးကဟောလိုင်းနိုင်တော့ပြက်လို့သူငိုနေရအဲရဲရင်ကွင်တဲကိုရောက်လာတယ်ပေါ့နော်သူကိုဖက်ပြီးတော့နှစ်သိမ့်ပေးနေရပေါ့ตัวนี่ไต่ปีนี่ไอ้คามาตู้เยลบโกไก่เป้ปัตตนาอเลซันยောက်ลาပြီးတော့มาวัตเตบ่ผิดละเลยบ่ The fuck อ่ะนอกกะซีเกนตัววัตเตเวชิกว่าดิลงอ่ะซ้นอ่ะว่ะดิกองบ่ผิดน่ะเลยบ่จี้มาล่ะกูว่าดิลุผัดตาละสุดแล้วเลยเปียรโอ้อะมาโอ้เราจําปีนลาแก่มั้ยเฮ้ไม่ล่ะอะมากองอ่ะเลยอะฉิงเป็ดตัวเยมายောက်ลาแล้วจ้ะงาปีนลาแก่มั้ยပြီးတော့มั้ยบ่เอ๊ะပြောเลยอะมาดิแอมเบอร์ก็มาเยม้าก็ตุ่ยว่าแล้วจ้ะเหรอเฮ้ရှင်ရဲ့ပါတနာကိုနေဆိုးရဲ့ရှင်ပါတနာကတော့စိတ်ဆိုးွားရည်ထင်နေတော့တယ်အဆင်ပြေရလားတဲ့သူမေးတာပေါ့သူကအမြင်နဲ့အဲ့လိုပဲသူအမြင်နဲ့သူစိတ်ဆိုးဟာအမြင်နဲ့အဲ့လိုဘယ်လိုပြောမလဲစက်စက်ကြီးပေါ့နော်စက်စက်ကြီးရဲ့မိပါအခုလုံးအဆင်ပြေပါလေဗျာတဲ့ကျွန်မဘာပြောရမလဲတော့မသိပါဘူးရှင်ရှင်ကအရန်လဲရဲရင်နဲ့ပြီးတော့ဒီမြို့မှာရှိတဲ့cherry အကုန်လုံးကဘိုက်ပူပူဘိုက်ရွှဲရွှဲနေပဝတ်ကြီးပေါ့ဒီမလားရှင်ကတော့အလိုမဟုတ်ဘူး police sister လေးတောင်းနေရဲလေးရဲရင်နေချင်းလဲချင်တာတက်တယ်ပေါ့အဲအဲ့လိုပြောတယ်ပေါ့နော်ခင်ဗျားရဲ့ body ကဘာဖြစ်တယ်ညာဖြစ်တယ်ပေါ့ဒီကောင်မလေးကပြောမင်းတော့အထာစပေးရပေါ့ဗျာပြောပါဦးဟိုအခုလို့ပြောပြတာခြေဥတင်ပါဗျာပေါ့ဒီသူရဲ့ getting ရှင်သူရဲ့ကောင်းရဲနဲ့ဒီကောင်မလေးနဲ့ကနည်းနည်းလေးဆက်ဆံရင်အဆင်ပြေလာရဲပေါ့အဲ့တော့ငါသွားတင်နေပြီလို့ထင်တယ်ပေါ့အဲအရန်ကိုအဲ့ဆာရအားလုံးတက်ကိုကျေးဇူးတင်ပါတယ်ပေါ့အဲ့တော့ကျွန်တော်ကျေးဇူးတင်စရာမလိုပါဘူးဗျာကျွန်တော်ကရဲရီဆိုတော့ပြည်သူတွေဘက်ကိုအမြင်နဲ့ရှိရမယ်ပေါ့နော်ဒီကရဲရီနေတော့မတူပါဘူးโอเคအဲ့လိုပြောတဲ့အခါမှာတော့နှွေဆူကသူသွားခန်းဒီမှာနှုတ်ဆက်လိုက်ပါတယ် and တာပြောချင်မယ့်နေ့လေးဖြစ်ပါစေ Empire ဆိုပြီးနှုတ်ဆက်ပြီးသူထွက်သွားမယ်လို့တဲ့အခါမှာကျွန်မတွေးနေတာကျွန်မတို့ရှင်အလုပ်ပြီးတဲ့အခါကျရင်ကျွန်မတို့ coffee လေးပါလိတူတူတောက်လိုက်တောက်ကြရအောင်လीဆိုပြီးတော့မှသူကို date လမ်းပြီးတော့မှrequest လုပ်တယ်ပေါ့ဗျာအဲအဲ့ဒီလိုလုပ်တဲ့အခါကျတော့ဟိုကောင်ကလေတင်မှာသူကစပြီးတော့မှခြေလာဆိုတော့စပြီးမြောင်းဖောက်ပေးလိုက်တယ်အမှဟိုကောင်ကရေစီးဖို့ပဲရှိတော့တယ်ပေါ့နော်အဲကော်ဖီတောက်ဖို့ချိန်နေပေါ့ဟုတ်ကဲ့အဲ့ဆိုရင်ကျွန်တော်ဒီနေ့ညတော့အဆင်ပြေပေါ့အဲ့တော့ညစာလေးပါလိတူတူစားကြမယ်ဆိုပြီးတော့မှသူ့ရဲ့ကေတင်ရှင်ရဲကုတ်ကူနဲ့သူနဲ့လက်ဖိတ်ဆိုင်တစ်ဆိုင်မှာကော်ဖီဆိုင်တစ်ဆိုင်မှာတွေ့ဖို့ချိန်လိုက်ကြတယ်ပေါ့ဗျာအဲ့နေဒီကောင်အိမ်ကိုပြန်ရောက်တဲ့အခါမှာတော့ Amber ဆိုတဲ့ကောင်မလေးကသူ့ဖုန်းနံပါတ်ပေးထားတာဆိုတော့သူ့ကိုအဲဘေးဆိုင်ကိုလာခဲ့ပါဆိုပြီးတော့မှ message လေးလှမ်းပို့တယ်။အဲ့ဒါနဲ့ဒီကောင်ကအဲ show smoothie ပါရေ show ရေ mucho စပြားလေးပါ3-5ခါလောက်တိုက်ပြီးတော့ဝစ်စာအစ်စ်အဲဝစ်စာတင်တော့ပြောတယ်။ဝစ်စာတေးချာဝစ်ပြီးတော့မှဒီစော်လေးစီကိုထွက်ခဲ့ရပေါ့။အဲ့နေသူနည်းနည်းလောက်ရှာပြီးတဲ့အခါမှာတော့ဒီကောင်မလေးစောင့်နေတဲ့ coffee ဆိုင်ကိုရောက်သွားတယ်။ဟွာလုံးဝအလန်းလေးပြင်လာနော်တတူးရပါရင်လေပေါ်တည်တော့မဟုတ်ဘူးသူလေအဲ့နဲ့ SOL ကိုတွေ့တဲ့အခါမှာတော့ဟာတဲ့ငါထိုးမှသူပဲတဲ့အိုးကိုနေဆိုးလာလာမထိုင်ကုန်လေးယူပြီးထိုင်ပါအောင်နဲ့ရှင်းကိုနေရကျွန်မချိန်လိုက်ချိန်တာချိန်လိုက်တာဒီနေရတိမတိပါမလားလို့ပေါ့အဲသူကပြောတယ်ပေါ့အဲ့နဲ့သူကအိတ်သေးကနေပါလေးလည်းမသိနှဲ့လိုက်တဲ့အချိန်မှာဒီကောင်ကကွက်ကွက်မြင်သွားတယ်ပေါ့အိုးမင်းကအရန်ကိုလှပ်ပါတဲ့ဝစ်စုံလေးဝစ်ထားတာပဲဆိုပြီးတော့မှအဲသူချီမွန်းနေပေါ့အဲ့လိုချီမွန်းနေခါကြမှာတော့ဟိုးအဲ့လိုတကယ်ထင်တာလားချူးတင်ပါ誒အင်းတဲ့လိုပြောရပါဆိုတော့ကတငယ်ချင်းတို့ဤတက episode 1ကိုတော့အစပဲရှိပါသေးရဲ့အဲ့တော့ဒီနှွေဆိုးဆိုတဲ့ရဲကောင်းနဲ့ဒီမိမလှလေးသူ့ရဲ့အသက်သခင်ကျေးဇူးရှင်ကိုဘယ်လိုမျိုးဒီ coffee တောက်ပြီးဘာထိတ်လောက်ကြမလဲဆိုတာကတော့
ကျွန်တော်တို့ဂိမ်းကိုဒေါင်းလုဒ်ဆွဲပြီးပဲဆော့လိုက်ပါကျွန်တော်ဒီထိပဲတင်ဆက်ပေးလိုက်ပါမယ်အညွှန်းလေးအနေနဲ့ပါပဲအဲ့တော့ကျွန်တော်ကဟိုညစ်ပတ်တာတော့မဟုတ်ပါဘူးဆိုတော့ကဒီဂိမ်းလေးရဲ့ဒေါင်းလုဒ်လင့်ကိုတော့ DBR ရဲ့အောက်က comment မှာတငယ်ချင်းတို့ကယူပြီးတော့ဒေါင်းလုဒ်ဆွဲလို့ရပါတယ်အဲ့တော့တငယ်ချင်းတို့ကိုအားလုံးကြိုတင်ပါတယ်ကျွန်တော်နောက်ထပ်ခင်တစ်ခုနဲ့ပြန်လာခဲ့ပါမယ်ဟုတ်ကဲ့ See you